ခါမှမရောက်ဘူးတဲ့ဖန်ကိုအလေတစ်ခါသွားကြပါမယ်ဒီမှာကတော့ရန်ကုန်ကနေဘကိုးမှနှစ်ညအိပ်ပြီးတော့ဘကိုးကနေပြီးတော့နေ့လယ်10 နာရီခွဲလောက်စပြီးတော့ထွက်ခဲ့ပါတယ်လမ်းတစ်လျှောက်တဲ့ตาရလို့ဘယ်လိုကြီးတစ်ပင်ပန်းမှန်နေစိတ်များဆူပြေအရန်သဘောကျခဲ့ပါတယ်နေရာပူးတဲ့နေရာကိုသွားတာဆိုတော့ဘယ်နေရာကိုပဲကြည့်ကြည့်ကိုယ့်အတွက်ကအထူးဆန်းအရန်ဖြစ်နေရပါကဲဒီလိုနဲ့ပဲဖအံမျိုးစုဝင်လာပါပြီဒါတော့ကျမတို့တင်တဲ့ဟိုတယ်ပါဟိုတယ်ကမ်းတာဦးပါဟိုတယ်ကြီးကအရန်ကြီးလည်းကြီးသလိုserviceလည်းအရန်ကောင်းပါတယ်ပြီးတော့သူ့ရဲ့ဟိုတယ်ကမြင်ရတဲ့ရှူရင်းကလည်းရှယ်ပါပဲဒါတော့အရင်ပြောနေကျမရဲ့သမီးလေးပါဟိုတယ်ကြီးကအရန်ကြီးပါတယ်ရှင်ဒါကတော့ကျမတို့အခန်းမြင်ရတဲ့ view ပါကြည်ပါဘယ်လောက်လှတယ်လဲကျမတို့ကြည်နဲ့ရန်ကြည်နဲ့ဒီ view လေးကြည့်ရနေစိတ်တချမ်းသာလို့ဒါတော့ကျမတို့ရဲ့အခန်းလေးပါဒီအခန်းရဲ့ဈေးနှုန်းကတော့3,4500ပေးရပါတယ်ဒါပေမဲ့ရှူခင်းနဲ့အရန်တန်အခန်းကြီးကလည်းအရန်ကျယ်နေရထိုင်ရအိတ်ကတော့တက်တောင့်တက်တာအရန်ရှိခဲ့ပါတယ်ဒါတော့ကျမတို့ဒီဖအံကန်းလာဈေးပေါ့နော်အဲ့ဒါကိုကျမတို့ရောက်တော့နည်းနည်းလေးစောသွားတာပေါ့နော်နေလေးတော့နည်းနည်းပူသေးတယ်ဒီတိုင်းပဲကျမတို့ရှောက်ကြည့်ပေါ့စားတောက်တွေကလည်းရန်ပေါ်စားကြတဲ့ဟာတွေကမလို့မနေမနှောကျမတို့ပက်ကြည့်ကြပါတယ်တွေ့တိုင်းလူချင်းတာတွေများလို့အရန်ပူစားတယ်ကျမရဲ့သမီးကိုမနေလိုက်ဆိုရင်နေရတယ်သူ့မှာဟိုကလေးလိုချင်တရားလေးလိုချင်အစားတောက်တွေကလည်းပေါ်ဝေစားတွေကလည်းပေါ်ဒါကတော့ရန်ကုန်ကနေပြီးတော့တစ်တော်ကြည့်တွေကဖန်ရောက်ရင်ဒီသမင်းဆိုင်ကြီးသွားစားမယ်ဆိုတဲ့ကျမရဲ့စိတ်ကူးလက်ကျမရောက်တဲ့ကကျမသမင်းဆိုင်ကြီးပဲသွားပြီးအရင်ငမ်းပါတယ်သဘောကျလိုက်တာသမင်းဆိုင်ကြီးကြည့်ရ
ဒီကင်းမုတ်ကလေးတွေရောလေစားချင်လို့လေသမီးလေးအပေါ်ညည်းသမီးလေးတူစားမလားဆိုတော့အမတို့ကမစားဘူးသူတို့ကျမလည်းမစားခဲ့ရပါဘူးတယောက်တည်းစားရင်မကုန်လို့ပါစားချင်စရာတွေကတော့အများကြီးရှိပါသေးတယ်သူလူချင်းနဲ့ရုပ်ဆိုင်တွေတွေ့ပြီးတဲ့အခါမှာကျမတို့ဟိုတယ်ကိုပြန်ရောက်လာပါတယ်ဒါကတော့ဟိုတယ်ရဲ့ညနေဆောင်ပေါ့နော်မိုးမချုပ်ခင် view လေးပါအရန်လှပါတယ်ဒါကျမသမီးနဲ့ကျမအမေပါရန်လှတဲ့ဟိုတယ်လေးပါရှင်ဒါလေးကတော့ကျမတို့ညမိုးချုပ်မှတစ်ခေါက်ပြန်လာတာပေါ့နော်ဒီကမ်းနားညာသေးနာမှာသူတို့တကြံပွဲညဘက်မပြီးသေးတာပေါ့နော်အဲ့ဒီပွဲတွေမှာသူတို့တွေကတချင်းနေဆိုရဲကားတယ်ကျမတို့ကရှောက်ကြည့်ရဲဂိမ်းတွေဆော့ပါတယ်အဲ့မှာကျမသမီးကသူတို့ရဲ့တချင်းတန်ကြမှာမနေနိုင်လို့ကနေပါပြီဒါကတော့ဟိုတယ်ကိုပြန်ရောက်တဲ့အချိန်မှာသူတို့ရဲ့အပေါ်ဆုံးကဘာကြီးကိုကျမတို့တက်ပြီးဆက်စုခဲ့ပါတယ်အရန်ချီနေပါတယ်လှလေအရန်လှပါတယ်ရှင်ဈေးနှုန်းနဲ့တက်တာပြီးတော့ဘားလေးကတက်တက်ပြန်နေလေဒီရှုခင်းမျိုးရန်ကောင်းကောင်းမြင်ခဲ့ရပါတယ်ညရှုခင်းလည်းကောင်းတယ်စားတော့လည်းတန်ပါတယ်ဒါပါပဲရှင်